တခိုင်ပြည်နယ်တန်တွဲမြို့နယ်မှာရေကြီးရေချမ်းကျင်းတွေဖြစ်ပြီးနောက်ရေကြီးနေတဲ့အနေအထားကိုစံတော်ဖျားကရိုက်ထားတဲ့ပုံပုံဆိုပြီးလူမှုကွန်ရက်မှာပြန့်နှံ့နေပါတယ်။ဥတေစိန်ဒစမိုင်းဆိုတဲ့ Facebook အကောင့်ကနေဇူလိုင်26ရက်နေ့မှာဒါစံတော်ဖျားကရိုက်ထားတဲ့ပုံဖြစ်မယ်။တကယ်သာဒီတိုင်းဆိုတွေးစရာမရှိတော့ပါဘူး။ဘေးကင်းကြပါစေဟုသာလို့ရေးသားပြီးပုံပုံနဲ့အတူဖြန့်ဝေထားပါတယ်။ဒီ post ကိုကြိုင်တဲ့သူ400နီးပါးနဲ့ပြန်လည်မျှဝေသူ148ယောက်ရှိနေပြီဖြစ်ပါတယ်။ဒီ post ကိုပဲ screenshot ရိုက်ယူပြီးမယူထာနေဆိုတဲ့ Daily Channel ကနေစစ်ဘေးအပြင်ကြံဘေးပါကန့်နေရခိုင်ပြည်နယ်အရင်တုန်းကဆိုရင်တော့တက်စစ်ကြောင်းတွေအစိုးရအဖွဲ့တွေဝိုင်းကယ်ကြတယ်။အခု AA ကြောင့်တန်တွဲမှာဘာသူမှမရှိတော့ဘူး။ AA ဆိုတဲ့ကောင်တွေကယ်လားဆိုတော့ဒုက္ခရောက်နေတဲ့ဒေသခံတွေကငွေမထောက်ပံ့ပဲရန်ကုန်ဘက်ပြေးနေကြလို့ဆိုပြီးရခိုင်သစ္စာဖောက်ရလို့ခေါင်းစဉ်တက်ဖန်စီနှိမ့်ဆက်နေတဲ့ကောင်းရောဆိုပြီးရေးသားကထပ်မံပြန်လည်ဖြန့်ဝေထားပါတယ်။မေယူထာနီ channel အပါအဝင်အခြား channel 6ခုကလည်းပြန်လည်ဖြန့်ဝေထားပြီးကြီးစုသူ4000ကျော်ရှိနေပြီဖြစ်ပါတယ်။မြစီမာကဒီ post တွေမှာပတ်ဝန်းကျင်အကြောင်းအရာနဲ့ဓာတ်ပုံကိုအချက်လက်စစ်ဆေးခဲ့ပါတယ်။ဓာတ်ပုံကို Google ကနေရှာဖွေစစ်ဆေးတဲ့အခါမှာပုံဟောင်းဖြစ်နေရကိုတွေ့ရပါတယ်။2022ခုနှစ်ဇူလိုင်28ရက်မှာရေးပေးသင့်တန်တွဲဒေတာအတွက်အရေးပေါ်ကူညီများလိုအပ်နေဆိုတဲ့ဒီ AIRI မြန်မာပိုင်းအစီအစဉ်ကဖော်ပြခဲ့တဲ့သတင်းမှာဒီပုံကိုတွေ့ရပါတယ်။ရခိုင်ပြည်နယ်အခြေစိုက်မီဒီယာတွေအပြင်လွတ်လပ်ပြီးအမေကိုကင်းတဲ့မီဒီယာတွေမှာလည်းအခုလက်ရှိတန်တွဲနဲ့တောင်ကုန်းရေကြီးတဲ့အကြောင်းသတင်းဖော်ပြထားကြပါတယ်။ဖော်ပြထားတဲ့ပုံတွေထဲမှာဦးတေစိန်သာစမိုင်းအကောင့်ကတင်ထားတဲ့ပုံတွေမှာပါတာကိုတွေ့ရပါတယ်။ဒါကြောင့်ရခိုင်ပြည်နယ်တန်တွဲနဲ့တောင်ကုန်းမှာမိုးတွေအဆက်မပြတ်ရွာပြီးရေကြီးတဲ့ဖြစ်စဉ်ဟာအမှန်ပဲဖြစ်ပြီးဦးတေစိန်သာစမိုင်းအကောင့်ကဖော်ပြထားတဲ့ပုံဟာ2022ခုနှစ်ကပုံဟောင်းကိုတွဲလျက်အသုံးပြုထားတာပဲဖြစ်ပါတယ်။မြစီမာကိုကြည့်ရှုအားပေးနေတဲ့သူတွေအနေနဲ့လည်းစစ်ဆေးစီခြင်းတဲ့တဲ့တွေရှိခဲ့ရင်မြစီမာကိုပေးပို့လို့ရပါတယ်ပေးပို့မယ်ဆိုရင်တော့ t.ly/ajfbz ဆိုတဲ့ link ကိုရိုက်ထည့်ပြီးစစ်ဆေးစီခြင်းတဲ့တဲ့အကြောင်းအရာကိုလေးနဲ့တကွာပေးပို့ပေးပို့မြတ်တရက်ခံအပ်ပါတယ်ဘလော့ဂ်ကောမီဒီယာကိုဆက်လက်ရည်တည်ထိုင်ဖို့ပရိသတ်တွေထောက်ပံ့ပေးဖို့အကြီးမားဆုံးလိုအပ်ချက်ဖြစ်တာကြောင့်မြစီမာ TV YouTube Channel မှာ member ဝင်ပြည့်ချင်